ချောင်းပိုင်ဝန်းပွဲတွေအများကြီးလုပ်ခဲ့ပြီးပြီဒါပေမဲ့ဒီပွဲကကျွန်တော်တော့အိတ်ချင်ပြေသွားစီတယ်ဗောနော်မျက်လုံးတွေပါပြူးကျဲသွားစီတယ်ဟာဟင်းနဲ့ကိုဖြစ်သွားစီတယ်ပွဲတွေပေါ့ဒီပွဲကိုကြည့်ပြီးသွားတဲ့အခါဘာတီးလိုက်လဲဆိုတော့ဒီ social media မှာတက်မလာပဲနဲ့ဒီတူတူတိတ်တိတ်နေတဲ့ရွက်ပုံးသီးချောင်းပလီယာလေးဗောနော်တကယ်ကျွမ်းကျင်တဲ့ချောင်းပလီယာလေးတကယ်တော်တဲ့ချောင်းပလီယာလေးရှိသေးတယ်ဆိုတာမျိုးတီးလာတယ်အဲ့တော့ Junior ရဲ့ channel မှာအဲ့ဒီရွက်ပုံးသီးပလီယာတွေကိုဖော်ထုတ်မယ်ပေါ့ကိုစကီကိုဖော်ထုတ်ချင်တယ်ဆိုရင်ယုံကြည်မှုတွေပြေဝနေတယ်ဆိုရင် Junior ရဲ့ channel ကို join ထားလိုက်တာမမှားဘူးပွဲလေးကတော့စပြီ Red Team ဘက်က၄កောင်ချီတက်လာပြီ Blue Team ဘက်ကလည်း၄កောင်ချီတက်လာပြီးတော့ပစိန်လေးကိုမြှောက်ပြီးခုတ်လိုက်တဲ့ချက်ဟောက်မှာပါတော့ဟာအောက်မှာရန်ဖြစ်နေတာဂူစတင်နဲ့သွေးနဲ့တော့ပြန်ဖို့ကြိုးစားနေပြီပေါ့အိုးဟာဂူစတင်တော့ပြားသားနေပြီဗျအလားပါလေးလျှက်တစ်ပြက်ရှောင်ကျဲလေးနဲ့တကယ်ပြနေပြီနော်မီနီယန်နေတက်လာပြီဆိုတော့သူလည်းမပြန်တော့ဘူးပေါ့နော်ဒါလေးဖမ်းရမယ်ဒါလေးလွတ်သွားရင်နှိမ့်သွားမှာဗျတော့ပြစ်ချောင်နေနဲ့ရအောင်မလားပေါ့မရတော့တော့ဘူးပေါ့နော်စော်ရာလေးရတီတီတက်တက်လေးဗျစပြီးတော့ချာနေကြရောနော်ဝမ်းအနေနဲ့သူပေါက်ကိုပေါက်ပဲဘာဖြစ်သွားလဲဆိုတော့ဘာမှတော့မဖြစ်သေးဘူးပေါ့လောလောဆယ်တော့ချာတော့ချာနေတယ်ပေါ့နော်ကောင်းကောင်းမမိသေးတာစကီအိုးတွေ့လားစကီတူလေးတွေကိုတီတီတက်တက်လေးတွေအဲ့လျှက်တစ်ပြက်ရှောင်ချက်လေးတွေကိုတီချာလေးတွေလုပ်ပြရကွာတကယ်အမှုပညာစိတ်ဆိုးငယ်စစ်အနေနဲ့ Gustin Breakfast စားနေတဲ့ဝင်ကြီးလေးဆိုးသားရဲ့ Gustin The Way of Dragon Bicycle Kit တွဲလုံးလေးသုံးထားရင်းနဲ့ပဲစစ်ရငကားကန်ချက်လေးကျန်နေသေးတာဆိုတော့ဘာမှတော့ဆက်ဖြစ်မသွားဘူးနော်ဖန်ခက်တဲ့ခက်တဲ့ဆရာကြီးဆိုတော့လေတော်တော်လေးကြည့်လို့ကောင်းတယ်ပေါ့နော်စီတူနောက်ဆုပ်လေးနဲ့အိုးခုံပြန်ကျော်လွားဖလစ်ကဘာညာတိုင်းဝတ်တွေတုံးပြီးကန်ထားပြီးမယ်လေပြတ်မသွားဘူးပေါ့နော်အစောကြီးရှိသေးတာဆိုတော့လေဟိုအားမရလို့၄ရောင်လက်သီးနဲ့ထိုးလိုက်ပြီစောနာလိုပဲပြန်ပြီးတော့ချမယ်ပေါ့ဒီခါတော့ Gustin ကဥအောင်ပဲကန်ထားပြီးတော့ဗယ်ဒီကိုသုံးသက်ထားတယ်ပေါ့နော်ဒီနှစ်ယောက်စောတဲ့ပုံစံကတော်တော်လေးကိုကြည့်လို့ကောင်းတယ်ဘာကြောင့်လဲဆိုတော့သူကစီလဲစီတယ်တစ်ချက်မှားတာနဲ့အသေးဆိုတဲ့ပုံစံမျိုးတွေနဲ့စော့နေတာပေါ့Gustin က350အောက်ရောက်နေပြီဆိုတော့နည်းနည်းပါဘာညာလောက်ရမယ်ဇစ်ဘာတွေလောက်ပြအောင်လဲအိုးဟုတ်တယ်ဗျာတကယ်ကိုအဲ့ဒါပြောတာဟင်းနေဟာတွေဖြစ်သွားမယ်ဆိုတာအဲ့ဒါကိုပြောတာတွေ့လားဇစ်အနေနဲ့တော့ Rabbit လေးကိုအသားရလေးစားနေတယ် Gustin ချောင်းနေတာကိုသိလောက်လေးပေါ့နော် Gustin ဝင်လာပြီးတခါတည်းဇစ်ကဥအောင်ဖြတ်ကန်ထားတယ် Gustin ပြေးရမယ်အိုး damage ကတကယ်လောက်တယ်နော်ပထမဆုံးပြေးရ10မိနစ်မှစတာအိုင်ရန်ကြီးရနေပြီဆိုတော့ပွဲကအချိန်တက်နေပြီဆိုတော့မိသွားတယ်သူကတော့တည်သွားဖို့တော်တော်များနေပြီချန်ကGustin တာဝါရဲကိုဝင်အောင်ကန်ဖို့ကြိုးစားပြီမဲ့လေ rain ကမမိသွားတော့ဟိုဘက်တာဝါတွေကိုရောက်သွားတယ်ရှားသလောက်ကြီးတော့ဆက်ပြီးတော့ချနေသေးတာပဲပေါ့အဲ့ဒီတန်းရနေကြပြီဆိုတော့လေမိတဲ့သူကတီမှာအဲ့တော့လိုက်ချဖို့ပဲကြိုးစားနေကြပြီဆိုတော့ဘယ်သူကအရင်ကန်Gustin စားပြီးကန်ထားပြီဒါပေမဲ့ပြတ်သွားဘူးဆိုတော့ zipကန်ထိုင်းနေပဲGustin တော့တက်ပြီးတော့မှောက်သွားပြီပေါ့နော်လူဘက်လည်းပါဆယ်ဆွဲသွားတယ်ပေါ့နော်David နဲ့ match တွေပြီး item နဲ့ရနေပြီဆိုချာဘူးကြိုးစားပြီးzip စားပြီးတော့ကန်ထားတယ်မပြတ်သွားဘူးပေါ့နော် Gustin ပြန်လာပြီ The Way of Dragon Bicycle Kit damage damage ကလောက်တယ်ဗျကီးတစ်ခါရပြီးတော့ထူထူထောင်ဖြစ်သွားတဲ့ Gustin ကဒီဘက် channel မှာဝင်နှောက်နေပြီးတွေ့ရတယ်တီးထုံမှာတခါတည်းဖြတ်ကန်ထားရင်းနဲ့ပဲဒီခါမပြတ်သေးဘူးဗျတကယ်ကောင်းတယ်သူရှောင်းသူချကိုချဘာလုပ်ပြအောင်လဲဘာမှတော့လုပ်မကြဘူးဒီလိုပဲရှောင်းလိုက်ပြီနဲ့တူတယ်ရှောင်းလိုက်ပြီပေါ့နော်ဈေးကတော့ blue bat တီးနေတယ် Gustin ကတော့အလယ်မှာလွေးတယ်ဗျာဒါထိရင်တီလောက်တယ်နော်ထိရင်တခါလေးကျရင်တီလောက်တယ်damage ကတွေ့လားငကားကင်ချက်တွေပါတွေက damage မထွက်ဘူး passive ကတက်ဘာလုပ်ပြသွားတော့ကောင်းလိုက်လားကောင်းနေတာပြောနေတာတကယ်တော့ချောင်းပလီကအစ်စ်တွေမဟုတ်ကြဘူးဟို recall လေးမြင်ပါပဲဘေးမှာလဲ recall တွေပြတာဘေးမှာလဲချွင်နေဘေးမှာလဲဝေးကတော့ပြီးတော့ဖြစ်Gustin တကယ် prediction မှန်ဖြတ်ကန်လိုက်ပြီ damage ကတကယ်လောက်တယ်ဗျာ damage ကစောနာ recall မပြရင်ချောင်းပလီကအစ်စ်မဟုတ်ဘူးဆိုတာနောက်တာတကယ်တော့ဒီပွဲကြီးမှာ recall လာပြလို့မရဘူးတစ်ချက်မှားတာနဲ့ short သွားမှာပြင်ကုတ်ချင်တော့မရဘူးဆိုတော့Gustin The Way of Dragon Bicycle Kit ကနောက်ကနေပြန်ပါမလာဘူးเนาะဟိုဘက်က Ultimate Flicker နဲ့ကန်လိုက်မယ်ဆိုလို့ရှင်တီဝါနေတာဆိုတော့နောက်ပြန်ဆုပ်လိုက်တာလည်းမှန်ကန်တဲ့ရွေးချယ်ဘူးပေါ့ပွဲရမပြီးသေးချနေရောမဲ့zip ဘက်ဆက်လေးနဲ့တစ်ချက်ထိုးပြီးတော့ Gustin အမောက်တိတ်ပေးလိုက်ရေပေါ့เนาะဒီဘက်မှာတော့လိန်းနေစီးနေတော့အဆင်မပြေဘူး Gustin တကယ်ကောင်းတာเนาะဒီဘဲရဲ့ prediction တွေကလည်းသွားပြီးတော့နောက်လို့မရဘူးတကယ်ဘယ်နှမ်းမှစီးလောက်လေဆိုမှန်ပြီးရိုက်နေတာဒီပဲflicker လေးနဲ့ခုံထွက်ပြီးတော့ base ကိုပြန်ပြီးပေါ့နော်မပြန်လို့လည်းမရတော့ဘူးဟိုမှာ CRE တွေကတရုံးကိုဖဲ့နေပြီဟိုမှာ
ဒီတူကတော့မကြနေပြီဆိုတော့အဲ့မှာမသွားလိုက်ရင်တော့ပြီးသွားပြီပေါ့နော်သွားရှင်းလာတော့မှပြီးကန်ကြီးပဲဖြစ်ကုန်ပြီမီနီယန်တွေကဒီဘက်ကိုကျူးကျော်နေတာဆိုချမယ်ဆိုတော့ဒီဘက် base ထဲမှာပဲချမှာအဆင်ပြေတော့မှာချောင်းကြီးရဲ့ထုံးစံတိုင်းဝမ်းလေးနဲ့ရိုက်မယ်နှောက်လေးစုံမယ်လက်ဒီလေးနဲ့တစ်ချက်ထိုးမယ်ပုံမှန်ပဲပေါ့နော်ဒီပုံစံတိုင်းလေးပဲဈေးကတော့တော်တော်လေးအန်နေများနေလို့နော်ဝင်တော့ချမှာပဲအဲ့လိုပုံစံမျိုးဘာလို့လဲဆိုတော်တော်လေးတာနေပြီဆိုတော့ပွဲတော့ပြီးသွားပြီပေါ့တကယ်ကောင်းတဲ့ပွဲပါတကယ်ပဲအဲ့လို public star တွေမဟုတ်ဘဲနဲ့ရွက်ပုံးသီးချောင်းပရိယာတွေတခြား buy one go တွေအများကြီးရှိတယ်နောက်လည်းပြပေးအောင်မယ်